မင်္ဂလာပါ Special Entertainment မှာကြိုဆိုပါရစေ။ဒီတစ်ခါမှာတော့အရှေ့တောင်အာရှမှာလူစည်းကားရာမြို့တော်တစ်ခုဖြစ်တဲ့ရှေ့ဟောက်ရေကျဲမှုနဲ့ခင်မီတိုးတက်မှုတွေနဲ့ပြည်ဆောင်နေတဲ့မြို့ဖြစ်တဲ့ဘန်ကောက်မြို့အကြောင်းကိုဝေမျှချင်ပါရဲ့။အရင်ဆုံးကျွန်တော်ရဲ့ channel ကို like ဆူဆူကလုပ်ပေးကြဖို့တောင်းဆိုချင်ပါတယ်ခင်ဗျ။ဘန်ကောက်မြို့ဟာထိုင်းနိုင်ငံရဲ့အလဲပိုင်းကျောက်ဖျားမြစ်ရဲ့မြစ်ဝကျွန်းပေါ်ဒေသမှာတည်ရှိနေပါရဲ့။အလိုနှိပ်ပါတဲ့မြေပြလွင်ပြင်ဖြစ်ပြီးပင်လယ်ရေမြင့်ပြင်ထက်ပြင်းပြ3.5 မီတာခန့်သာမြင့်ပါရဲ့။ဒါကြောင့်မြို့အတွင်းမြစ်လက်သက်များနဲ့တူးရမ်းများစွာရှိနေပြီးတော့တချို့ကအရှေ့သားရဲ့ဒီနေ့မြို့ဟုလည်းတင်စားခေါ်ခဲ့ကြပါရဲ့။ဘန်ကောက်မြို့ဟာအပူပိုင်းရောက်တော်ရတဲ့အိုတိုရှိပြီးဒီနေ့ပါတော့ဘူးနဲ့စစ်ဆိုပြီးမေလမှအော်တိုပါလအထိမိုးရာသီဖြစ်ပါရဲ့။မျက်လိုက်ပန်းဖြစ်ခြင်းနဲ့မြေစီလွှာကြောက်ရွံ့ခြင်းတို့ကြောင့်ရေကြီးရေရှာမှုနဲ့မြင်းနဲ့ဆင်းမှုပြဿနာများကိုရင်ဆိုင်နေရပါရဲ့။ဘန်ကောက်မြို့ဟာအရင်ကကျောက်ဖျားမြစ်ကမ်းနဖူးရှိတိချာများနဲ့ငါးဖမ်းရုံငယ်လေးများသာဖြစ်ပါရဲ့။အယတရခေတ်ဟိုလည်းခေါ်ခဲ့ကြပါရဲ့။1962ခုနှစ်မှာတော့အယတရနေပြီးတော့ပြည့်စည်သွားပြီးနောက်ကင်းတက်ကစင်ဟာမြစ်ရဲ့အနောက်ဘက်ကမ်းရှိတွန်ဘူရီကိုမြို့တော်အဖြစ်သတ်မှတ်ခဲ့ပါရဲ့။ဘန်ကောက်မြို့ဟာ1982ခုနှစ်မှာတော့ချက်ကလေးမင်းဆက်ကိုတည်ထောင်သူပထမရောက်ရာမမင်းကလုံချော်ရေးရာပုံမကောက်မွန်တဲ့မြစ်ရဲ့အရှေ့ဘက်ကမ်းသို့ယခုဂရန်ပဲရစ်တည်ရှိရာနေရာမြို့တော်ကိုပြောင်းရွှေ့ခဲ့ပြီးကရုံးထက်နတ်မင်းတို့၏မြို့တော်ဟုအမည်ပေးခဲ့ပါရဲ့။ယနေ့ခေတ်မှာဘန်ကောက်ဟာထိုင်းနိုင်ငံရဲ့စီးပွားရေးပညာရေးနဲ့ယဉ်ကျေးမှုဗဟိုချက်မှဖြစ်ရုံသာမကအရှေ့တောင်အာရှရဲ့အရေးပါတဲ့လမ်းဆောင်လမ်းခွဲမြို့ကြီးတစ်မြို့လည်းဖြစ်ပါရဲ့။ကမ္ဘာခရီးသွားအများဆုံးလာရောက်တဲ့မြို့စည်းမှာတော့ထိပ်ဆုံးမှအမြဲပါဝင်ပြီးတော့ရှေးဟောင်းဘုရားကျောင်းများခင်မီလက်ဝဲစင်တာများနဲ့လမ်းဘေးဆဆများကြောင့်လည်းအလုံးကျော်ကြပါလေ။ဘန်ကောက်မြို့ဟာထိုင်းနိုင်ငံ GDP ရဲ့ထက်ဝက်နီးပါးကိုပံ့ပိုးပေးနေတဲ့အဓိကစီးပွားရေးအင်ဂျင်ဖြစ်ပါရဲ့။ကုန်ထုတ်လုပ်မှုနဲ့ဝန်ဆောင်မှုမော်တော်ကားထုတ်လုပ်ရေးအီလက်ထရောနစ်နဲ့အထည်ချုပ်လုပ်ငန်းတွေရဲ့ရုံးချုပ်တွေစုဝေးရာနေရာဖြစ်သလိုအာဆီယံရဲ့ဘဏ္ဍာရေးနဲ့ဘဏ်လုပ်ငန်းဗဟိုချက်လေးဖြစ်ပါရဲ့။အင်ချာမြေနဲ့ရင်းနှီးမြှုပ်နှံမှုဟာဆိုရင်ကွန်ဒိုမီနီယာထပ်မိသူနဲ့ခင်မေရှမင်းမော်တွေကြီးတွေဟာဘန်ကောက်မြို့ရဲ့စီးပွားရေးရှိန်ဟောင်းကိုဖော်ပြနေပါရဲ့။နိုင်ငံတကာကုမ္ပဏီအများပြားရဲ့ဒေသတွင်းရောင်းချုပ်တွေလည်းခြေစိုက်ထားတဲ့မြို့လေးဖြစ်ပါရဲ့။ဘန်ကောက်မြို့ရဲ့လူမှုဘဝဟာရှေးဟောင်းအစဉ်လာတဲ့ခင်မေစံသစ်မှုတို့ရောရှက်နေတဲ့ပုံစံမျိုးလေးဖြစ်ပါရဲ့။နေထိုင်မှုအစိတ်တန်းဟာဘန်ကောက်မှာအလုံးချမ်းသာတဲ့လူတန်းစားတွေကနေဆင်းရဲသားရက်ွက်တွေထိလူမှုစီးပွားရေးကွာဟချက်ရှိပါရဲ့။ဒါပေမဲ့မြို့ပြအခြေခံအဆောက်အဦကောင်းမွန်တာကြောင့်လည်းလူတန်းစားတွေအတွက်နေထိုင်ရအဆင်ပြေတဲ့မြို့လေးဖြစ်ပါရဲ့။ဘန်ကောက်မြို့ဟာလူစည်းကားလုံးတာကြောင့်တော်လာရေးမှာတော့ရင်ကျော်ပိတ်ဆို့မှုကနာမည်ကြီးပါရဲ့။ဒါကိုရွေးရှင်းဖို့တဲ့ BTS SkyTrain နဲ့ MRT စဝဲလိုမျိုးမြန်နှုန်းမြင့်စနစ်တွေကိုအဓိကအားထားနေကြရပါရဲ့။မြစ်ကြောင်းတော်လာရေးအတွက်ကျောက်ဖျား Express ဘောင်းနဲ့လည်းခီးတော်လာလို့လည်းရပါရဲ့။အစားတောက်ယဉ်ကျေးမှုဟာဆိုရင်လေကမ္ဘာစတရီတ်ဖူးမြို့တော်လို့တင်စားရတော့အောင်လမ်းဘေးစားကနေမီချီလေကျေပူရဆော့ဆိုင်ရွယ်ထိစုံနေလှပါရဲ့။အစားတောက်တွေဟာထိုင်းလူမျိုးတွေရဲ့လူမှုဆက်ဆံရေးမှာအရေးပါဆုံးခန်းကပါဝင်နေပါရဲ့။ဘာသာရေးနဲ့ယဉ်ကျေးမှုဟာဆိုရင်လေခင်မီတိုးတက်နေပါရဲ့။ဗုဒ္ဓဘာသာထုံးကားပြီးယဉ်ကျေးမှုအစဉ်လာကိုတန်ဖိုးထားကြပါရဲ့။ဘန်ကောက်မြို့လေခေါင်ကဇဝဲစင်တာကြီးတွေကြားမှာနတ်ကုန်းတွေဖျားเจ้าတွေကိုတွေ့ရတာဟာဘန်ကောက်မြို့ရဲ့ထူးခြားချက်တစ်ခုပဲဖြစ်ပါရဲ့။ဘန်ကောက်မြို့ဟာဆိုရင်တဘာဝပတ်ဝန်းကျင်ကြောင့်လူသုံးညဉ့်ညမှုနဲ့မြင်းလိုက်ပိုင်းဖြစ်တာကြောင့်ရေကြီးရေရှာမှုအန္တရာယ်တွေရှိနေတတ်ပါတယ်။
နိုင်မြို့တွေကလည်းအလောက်အကိုင်းတွေပြောင်းရွှေ့လာနေသူတွေများနေတာကြောင့်လူဦးရေရမ်းများနေပါတယ်။ဘန်ကောက်မြို့ဟာခွေးလန်းတွေပေါ်များသလိုပြိုင်ဆိုင်မှုကလည်းပြင်းထန်တဲ့မြို့ပြကြီးပဲဖြစ်ပါတယ်။ဘန်ကောက်မြို့ဟာဆိုရင်ခေတ်မီစက်ရုံထူးခြားမှုတွေနဲ့အတူထိုင်းတို့ရဲ့ဖော်ရည်ပြင်းမှုတဲ့စီယာစမိုင်းကိုလည်းတပြိုင်နက်တည်ခန်းစားရမှာဖြစ်ပါတယ်။ဘန်ကောက်မြို့ဟာတမိုင်းဝင်အဆောက်အဦတွေခေတ်မီစက်ဝယ်စင်တာတွေနဲ့စီကလှတဲ့လမ်းဘေးစတဲ့တွေကြောင့်ကမ္ဘာလှည့်ခီးတွေအမြဲမပြတ်စီကနေတဲ့မြို့ကြီးတစ်မြို့ပဲဖြစ်ပါတယ်။ဘန်ကောက်ကိုရောက်ရင်မဖြစ်မနေတွားရောက်လဲပတ်သည့်တဲ့နေရာတွေများစွာရှိပါတယ်။ Grand Palace နန်းတော်ကြီးဟာဆိုရင်ထိုင်းဘုရင်များစံမြန်းခဲ့ရာနေရာဖြစ်ပြီးထိုင်းဗိသုကာလက်ရာအကောက်ဆုံးတွေကိုမြင်တွေ့နိုင်ပါတယ်။မြတ်စွာဘုရားတော်ကျောင်းဟာဆိုရင်နန်းတော်ဝင်းအတွင်းမှာရှိပြီးထိုင်းနိုင်ငံရဲ့အမြင့်မြတ်ဆုံးရုပ်ဝတ်တော်ဖြစ်တဲ့မြတ်စွာဘုရားတော်တည်ရှိရာနေရာပဲဖြစ်ပါတယ်။အယောဥဖျားဟာကျက်ဖျားမြစ်ကမ်းဘေးမှာရှိပြီးတော့ကြိုထဲအပိုင်စားလေးတွေနဲ့တစားဆင်ထားတဲ့စေတီတော်ကြီးဟာညနေဘက်နေဝင်ချိန်မှာအလှဆုံးဖြစ်ပါတယ်။ဟိယံတော်မူဖျားဟာရွှေချထားတဲ့ဟိယံတော်မူရဲဘော်တော်ကြီးကြောင့်ကြောကြပြီးရှေးဟောင်းထိုင်းအနှိုက်ပညာစတင်ရာနေရာလေးဖြစ်ပါတယ်။ Charles to Charles Weekend Market ဟာစနေတနင်္ဂနွေမှာပဲဖွင့်တဲ့ကမ္ဘာအကြီးဆုံးဈေးတန်းကြီးတွေထဲကတစ်ခုဖြစ်ပြီးအဝတ်ထဲကနေအိမ်မွေးတိရစ္ဆာန်ထဲအကုန်ရနိုင်ပါတယ်။ ရှိတဲ့တာရီဝါဖောင်းဟာမိကမ်ဘေကညဆေးဖြစ်ပြီးခြားဟကြီးနဲ့အတူလူညင်ခံရင်အပန်းပြေဖို့ကောင်းပါတယ်။စီအန်စင်တာနာမည်ကြီးဗလန်ပစ္စည်းတွေနဲ့ခေတ်မီဖြည်းဖြည်းရေးတွေစုံနေတဲ့နေရာဖြစ်ပါတယ်။အိုင်ကွန်စီယန်ဟာကျဖယာမြစ်ဘေးကကြီးကျယ်ခမ်းနားတဲ့ဆေးဝယ်စင်တာကြီးဖြစ်ပြီးဆောက်စီယန်လို့ခေါ်တဲ့အထက်မှာထိုင်းရုပ်ရာအစားအစာတွေကိုတနေရာတီးမှာစုံစုံလင်လင်မြည်စားနိုင်ပါတယ်။ ချိုင်းနာတောင်ဟာစားတော့ချစ်သူတွေတဲ့နိဗ္ဗာန်ပုံပါပဲ။ညဘက်ဆိုရင်လမ်းဘေးဆိုင်မျိုးစုံနဲ့အလုံးစီကားပါတယ်။မဟာနဂုံစကိုင်းဝေါ်ဟာဘန်ကောက်ရဲ့အမြင့်ဆုံးအဆောက်အဦတွေထဲကတစ်ခုဖြစ်ပြီးမှန်ကျမ်းပြင်ဝေါ်ကနေမြို့ရဲ့အလှကိုအပေါ်စီးကကြည့်ရှုနိုင်ပါတယ်။လုံနီပတ်ဟာမြို့လေခေါင်ကဆိုင်းလာတဲ့ပန်းချံကြီးဖြစ်ပြီးတော့လမ်းလျှောက်တာလှည့်စီတာတွေလုပ်နိုင်ပါတယ်။ဖျားเจ้าကတွေတွားတဲ့အခါမှာဆိုရင်ပခုံးတဲ့ဒူးဖုံးတဲ့ရင်ကျတဲ့ဝတ်ဆောင်ကိုလည်းဝတ်ဆင်သွားဖို့လိုအပ်ပါတယ်။ဒါကြောင့်ထိုင်းနိုင်ငံမှာရှိတဲ့ဘန်ကောက်မြို့ဟာလေပတ်စရာပြည်ဆောင်နေတဲ့မြို့မျိုးလေးဖြစ်ပါတယ်။ကြည့်ရှုတော့လိုချင်မဲ့တို့ချင်းစီကိုကျေးဇူးအထူးတင်ပါတယ်ခင်ဗျာ။နောက်ဗီဒီယိုမှာပြန်လည်ဆုံတွေ့ကြပါမယ်ခင်ဗျာ။